အားလုံးပဲမင်္ဂလာပါ Daily TV Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေဒီကနေ့တင်ဆက်ပေးချင်တဲ့အကြောင်းအရာလေးကတော့ယူကရိန်းစစ်ပွဲမှာထိတ်တန့်လူဝတ်အစီအစဉ်တွေပြန်စတင်ဖို့လှုပ်ဆောင်နေတဲ့အမေရိကန်ကရုရှားအစိုးရတတိပေးအမေရိကန်အစိုးရဟာယူကရိန်းနိုင်ငံနဲ့ပတ်သက်ပြီး၎င်းတို့ရဲ့ထိတ်တန့်လူဝတ်ချက်များကိုပြန်လည်စတင်ဖို့ကြိုးပမ်းနေကြောင်းအမေရိကန်အစိုးရရဲ့လွတ်ရက်တွေကယူကရိန်းစစ်ပွဲမှာတိုက်ရိုက်ပါဝင်လာသလိုဖြစ်နေကြောင်းရုရှားအစိုးရတာဝန်ရှိသူတို့ကထုတ်ဖော်ပြောဆိုလိုက်ပါတယ်အမေရိကန်နိုင်ငံဆိုင်ရာရုရှားတန်အမတ်ကြီးအနာတိုလီအန်တူနော့ဖ်ကအမေရိကန်စစ်ဌာနချုပ်ဖြစ်တဲ့ပင်တဂွန်ဟာယူကရိန်းစစ်ပွဲမှာ၎င်းရဲ့လူဝတ်စစ်စင်ရေးတွေပြန်လည်စတင်ဖွယ်ရှိနေကြောင်းအမေရိကန်ရဲ့လောက်ရက်တွေကပြင်းမာမှုအရှိန်ပိုမြင့်တက်လာဖွယ်ရှိနေကြောင်းသတိပေးပြောဆိုခဲ့ပါတယ်အမေရိကန်အစိုးရဟာယူကရိန်းကိုအထူးတပ်ဖွဲ့တွေဇီလွှတ်ဖွယ်ရှိနေတယ်လို့အမေရိကန်ထက်တန်မီဒီယာတကူကဖော်ပြခဲ့ပြီးနောက်ရုရှားဘက်ကအခုလိုတုံ့ပြန်သတိပေးခဲ့ခြင်းဖြစ်ပါတယ်အမေရိကန်ချီဆိုင်ဝါရှင်တန်ပို့စ်သတင်းစာကအမေရိကန်စစ်ဘက်တာဝန်ရှိသူများဟာတနစ်နေပါကြာဖြစ်နေတဲ့ယူကရိန်းစစ်ပွဲပြီးဆုံးချိန်မှာယူကရိန်းနိုင်ငံအတွင်းလှုပ်ဆောင်မဲ့၎င်းတို့ရဲ့ထိတ်တန့်လူဝတ်အစီအစဉ်များအတွက်ငွေကြေးကူညီထောက်ပံ့ပေးဖို့လွှတ်တော်ကိုတိုက်တွန်းပြောဆိုနေကြောင်းဖော်ပြခဲ့ပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာယူကရိန်းကိုအမေရိကန်အထူးကွန်မန်ဒိုများချန်ကျက်စီလွတ်ရေးနဲ့ပတ်သက်ပြီးခွင့်ပြုပေးမပေးဆိုတဲ့အချက်ကရှင်းလင်းသိကျခြင်းမရှိသေးကြောင်းဝါရှင်တန်ပို့စ်မှာဖော်ပြထားပါတယ်။ဝါရှင်တန်ပို့စ်ကအမေရိကန်အထူးတပ်ဖွဲ့ဟာယူကရိန်းနဲ့နယ်စပ်ချင်းထိစပ်နေတဲ့အိမ်နီးချင်းနိုင်ငံကနေစစ်စင်ကြီးလုပ်ငန်းများလှုပ်ဆောင်ဖွယ်ရှိနေကြောင်းဆိုပါတယ်။ရုရှားတန်အမတ်ကြီးကအမေရိကန်ဟာယူကရိန်းနဲ့အတူကြံရပါအဖြစ်လှုပ်ဆောင်နေကြောင်းယူကရိန်းစစ်ပွဲအတွင်အမေရိကန်တိုက်ရိုက်ပါဝင်လာခြင်းကကမ္ဘာမှာကြိုတင်မြုံမှန်းလို့မရနိုင်တဲ့အကျိုးဆက်တွေဖြစ်လာအောင်တွန်းပို့နေသလိုဖြစ်နေကြောင်းဝီဖန်ခဲ့ပါတယ်။အမေရိကန်ဟာယူကရိန်းစစ်ပွဲစတင်ခဲ့ပြီးနောက်ပိုင်းစစ်ရေးအကူအညီအဖြစ်ယူကရိန်းကိုအမေရိကန်ဒေါ်လာအနည်းဆုံးဘီလီယံ30ကျော်ကူညီပံ့ပိုးထားပြီးအဲ့ဒီအကူအညီပေးရေးအစီအစဉ်တွေမှာတာဝေးပစ်လက်နက်များတင်ကားများနဲ့အခြားစစ်လက်နက်ပစ္စည်းများကူညီပေးရေးကိစ္စတွေပါဝင်နေကြောင်းသိရပါတယ်။ယူကရိန်းကိုစစ်လက်နက်ပစ္စည်းများကူညီပံ့ပိုးနေခြင်းကစစ်ပွဲကိုအချိန်ပိုကြာအောင်လှုပ်ဆောင်နေခြင်းဖြစ်တယ်လို့ယူကရိန်းပြည်သူတွေပိုမိုတည်ဆောက်အောင်လှုပ်ဆောင်နေခြင်းဖြစ်တယ်လို့ရုရှားဘက်ကသတိပေးထားပါတယ်။အဆုံးထိနားဆင်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။